ကလေးမျိုးတွင်ပြည်တော်စုနေအကြောင်းတည်ကောင်းစရာအသိပညာပေးတော်ရှိုးကျမတဲ့တဲ့ရင်ကိုတင်ဆက်တော့မှာဖြစ်ပါတယ်။စကိုင်းတိုင်းဒေသကြီးကလေးခရိုင်ပြည်ချရေးနယ်ပြည်သူ့စစ်ဆေးရေးဦးစီးဌာနလူမှုချီပြိုဘိုးဌာန Community Center တွင်ယနေ့မိုးလယ်ပိုင်းက89နှစ်မြောက်ပြည်တော်စုနေအထိမ့်မတ်အကျိုးပြည်တော်စုနေအကြောင်းတည်ကောင်းစရာအသိပညာပေးတော်ရှိုးကိုကျင်းပခဲ့ပါတယ်။ရှေးဦးစွာကလေးခရိုင်ပြည်ချရေးနယ်ပြည်သူ့စစ်ဆေးရေးဦးစီးဌာနမှဒုတိယဦးစီးမှုဒေါ်ဝင်မချိုကတော်ရှိုးကျမရခြင်းနဲ့ပတ်သက်၍ဥစွာဆွေးနွေးပြကြခဲ့ပြီးဦးစည်းရရှိဦးထွန်းမေအောင်ကပြည်တော်စုနေအကြောင်းတည်ကောင်းစရာများကိုအခုလိုပဲဆွေးနွေးပြကြခဲ့ပါတယ်။ပြဿနာဂျပန်ကိုဒေါ်လာကျတဲ့အချိန်မှာတိုင်းနာအလုံးကညှို့ခဲ့ကြပါတယ်။ဒီတိုင်းနာတွေရဲ့ပြည်စုပေါင်းစည်းမှုနဲ့ဂျပန်ကိုတော်ထွက်နိုင်ကြပါတယ်။ဂျပန်တို့လက်အောက်မှာလွတ်မြောက်ခဲ့ပြီးတဲ့အချိန်မှာလည်းလွတ်လပ်ရေးကိုဆက်လက်ကြိုးပမ်းကြတဲ့အခါမှာမြေပြနာတမောရာမှခွဲခြားပဲတိုင်းနာပေါင်းစုံပြည်စုမှုကိုရှာကြံကြပါတယ်။ဒီလိုနဲ့လူ့ရဲရေးဖခင်ဗိုလ်ချုပ်အောင်ဆန်းနဲ့မြန်မာကောင်းဆောင်ဒီများကြီးကြိုးပမ်းမှုကြောင့်မြန်မာလူ့ရဲရေးကိုဒီမြန်မာနိုင်ငံအခြေအနေကိုဆက်ရောက်ခဲ့ဖြစ်ပါတယ်။ဒါပေမဲ့လည်းဒီတိရှာနဲ့ဒီချေတော့ကတောင်နာသားများကိုတောင်နာနေကြကိုမိမိတို့ရဲ့လက်အောက်မှာသူတို့ရဲ့လက်အောက်မှာမလွတ်စေခြင်းမူတဲ့ကြောင့်တောင်နာနေကြတဲ့ဒါတိုင်းနာတွေကိုအမျိုးမျိုးနယ်လက်ပဲလက်လုပ်ခဲ့ကြပါတယ်။ဒါကြောင့်1946ခုနှစ်ဇန်နဝါရီလမှာဖီဇီကောဘုံတော်မှာရှိရတဲ့ပြည်ဆင်မှာကျင်းပခဲ့တဲ့ဖတ်စပါးလာညီရမကြီးကမြန်မာနိုင်ငံကျူပါမှုအတိုင်းတိုင်းနာအလုံးတွေအတူတကွာတကွဲပူးပေါင်းပြီးတော့လက်လက်တော့ပြည်ထောင်စုနိုင်ငံတော်ငယ်ဆုံးဖြတ်ချက်ချမှတ်ခဲ့ကြပါတယ်။ဒီဆုံးဖြတ်ချက်တိုင်းလည်းဖြစ်မြောက်အောင်လို့မြန်မာကောင်းဆောင်များကျူပါခဲ့ကြတာဖြစ်ပါတယ်။နောက်ပြီးတော့ဒီရှမ်းပြည်တော်မိုင်းနဲ့မြောက်ပိုင်းဘိုဘိုချင်းမှာရှိတဲ့ပင်လုံမြို့မှာရှမ်းစော်ဘောင်းလမ်းကြီးလာတာမှလည်း1946ခုနှစ်ဇန်နဝါရီလမှာကျင်းပခဲ့ပါတယ်။1948ခုနှစ်ဇန်နဝါရီလမှာဘိုချောင်းမှာကောင်းဆောင်တဲ့မြန်မာကိုယ်စားလှယ်ဖွဲ့ရဒီတိုင်းနိုင်ငံတို့မြန်မာလူ့ရဲ့အတွက်ဝါရောက်ရေးဆွဲချက်ဖြစ်ပါတယ်။ဒီရှာတို့ကဒီအီမဂျီလိုရာလည်းလည်းပေးပြီးတော့တောင်းနာနေကြကိုဆက်လက်တင်ခတ်ကြဖို့အကြံပြုရှိကြရဖြစ်ပါတယ်။ဒါတို့တို့ဘိုးချောင်းဆန်းတို့ကဒီတောင်းနာနေကြမှာပါတယ်လက်လက်ရေးဟာမြန်မာနိုင်ငံအတွက်အတိတ်ပဲရှိကြတော့လက်လက်ဖြစ်နေ။တောင်းနာနေကြဒီလိုဒီမဂျီနဲ့ကြံကန်းလက်လက်ရေးပေးဖို့ဆိုပြီးတော့တောင်းဆိုကြရဖြစ်ပါတယ်။အဲ့တော့ဘိုးချောင်းဆန်းနဲ့ဒီတိရှာအစိုးရတို့ကဒီဗီလာမှာဆွေးနွေးတဲ့အခါမှာဒီတိရှာနဲ့တွေ့တော့မြန်မာနိုင်ငံမှာတော်နာများနဲ့မြန်မာနိုင်ငံကအစိမကတ်ပုံမှုဆိုပြီးတော့ဝါလာဖြန့်နေကြဖြစ်ပါတယ်။ဒါကြောင့်ဒီမြန်မာကောင်းဆောင်တွေကတောင်နန်းဒေသကိုတွားရောက်ပြီးတော့ဆိုင်နာစီလုံးကြီးတွေကိုပေါ်ပြောလို့ဆောက်ကြပါတယ်။နောက်ဗီလာမှာဆင်းနေတဲ့အချိန်မှာလည်းဒီလက်လာရေးပြဿနာဆင်းနေတဲ့အချိန်မှာဗီတရှာနယ်စပ်တို့ကပြည်ရဲ့တုံးပြီးတော့တောင်နန်းဒေသတွေကဒီမှာဒီနဲ့ပူးပေါင်းရတဲ့ဘောတူမယ်ဆိုရင်ဒီဒီမှာရောတောင်နန်းရောကြာတဲ့လက်လာရေးပြီးမယ်။ဒါမှမဟုတ်ဒီမှာနဲ့တောင်နန်းဒေသပူးပေါင်းရေးကိုတောင်နန်းသားများကတော့သူတို့ဘာလို့ဆုံးဖြတ်ပါဆိုပြီးတော့ပြောဆိုရပြီးတော့ဒီသဘောတရားတဲ့အောင်ဆန်းလူစားတို့ဆုဆုကြရပါတယ်။ဒါကြောင့်ဘုကျောင်းဆန်းတဲ့ဖွဲ့ဝင်တွေက1948ခုနှစ် K5 ရဲ့နေ့မှာမြန်မာနိုင်ငံတို့ပြန်လာရောက်ရှိခဲ့ပါတယ်။အဲဒီနောက် K5 ရှင်းနေ့မှာပင်လုံနေလာတာလို့တရားပြီးတော့ဒီမှနဲ့တောင်းလမ်းတွေကပူပေါင်းရေးကိုဆွေးနွေးကြဖြစ်ပါတယ်။ K5 17ရက်နေ့ညနေမှာဒီမြန်မာတိုင်းနာပေါင်းကိုညီညွတ်မှုရရှိကြပါတယ်။1948ခုနှစ် K5 17ရက်နေ့နေ့စံတိုင်းအချိန်မှာဘုကျောင်းဆန်းတဲ့တောင်းလမ်းတွေကိုယ်စားလှယ်နဲ့ဆက်တယ်လို့ကတော်လမ်းတွေကဒီမှာဒီပူပေါင်းဝင်သဘောတူညီတဲ့ပြည်တော်စာချုပ်ကိုချုပ်ဆိုကြဖြစ်ပါတယ်။ဒါကြောင့်မို့ဒီတိရှာဆိုရလဲဒီဒီမှာဒီရောတော်လမ်းတွေတွေကိုကြံနေလက်လိုက်ပြီးဖို့သဘောတူညီကြဖြစ်ပါတယ်။အဲ့လိုဒီတိုင်းနာပေါင်းဆိုရဲ့ပြည်စီညီမှုကိုပြသနိုင်တဲ့ပြည်တော်စာချုပ်ချုပ်ဆိုကြတဲ့ဘေဖိုင်ယာစနေရည်လေးကိုဒီထောင်စုနဲ့ပူလဲပေါ်တော်ထွက်ကြတာဒီနေ့ဖြစ်ပါတယ်။နောက်မြန်မာနိုင်ငံဆိုရကလည်းဘေဖိုင်စနေရည်ကိုဒီထောင်စုနဲ့ကိုတက်မှတ်ခဲ့ပြီးတော့ရုံးပိတ်ရေးတက်မှတ်ထားတာဖြစ်ပါတယ်။ဒါကြောင့်ပြောင်းသွားတိုင်းနာရည်အနေနဲ့ပြည်တော်စုရဲ့ဒေသနည်းများဖြစ်တဲ့ဟာကိုမမေ့တတ်ပါဘူးမမေ့ရပါဘူးလို့လည်းပြောကြရတဲ့ဒီမုန်းဆုံးလိုပါတယ်အခုတော့အသိပညာပေးဖို့ပြောပေးပါတော့ဆရာကိုအခုလည်းကျေးဇူးတင်ရှိပါတယ်